ဒီနေ့ကနေနေကရှင်ပြိုင်ကစားခဲ့တဲ့ထိုင်းနီတူပွဲစဉ်20ရက်ပွဲစဉ်တစ်ပွဲအဖြစ်အန်ကောင်းမန်ရဲ့နှခွန်ရုရှားစီးမအသင်းဟာလန်ပန်အက်စီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာအန်ကောင်းမန်ကနှခွန်ရုရှားစီးမအသင်းရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါ ဝေကစားချိန်24မိနစ်မှာအသင်းဖော်ရဲ့ပေးပုံမှုကနေအန်ကောင်းမန်ရဲ့ကန်တက်ပြန်ပြန်နောက်ခံလို့ရှင်းထုတ်နိုင်ခဲ့ပါတယ်။ဝေကစားချိန်36မိနစ်မှာ အသင်းဖော်ရဲ့ပြန်တင်ပေးပုံမှုကနေအန်ကောင်းမန်အပိုင်ကောင်းတိုက်ခွင့်ရရှိခဲ့ပေမယ့်ဝဲချော်သွားခဲ့ပါသည်။ဦးဆောင်ကိုရနိုင်မယ့်အကောင်းဆုံးအခွင့်အရေးဖြစ်ပေမယ့်အန်ကောင်းမန်အသုံးချနိုင်ခြင်းမရှိခဲ့ရာကြောင့်လက်နာသွားခဲ့ရပါသည်။ ဝဲကစားချိန်89မိနစ်မှာပင်နယ်တီကတဆင့်အန်ကောင်းမန်ရဲ့နှခွန်ရုရှားစီးမအသင်းဦးဆောင်ကိုဆက်တင်ရရှိခဲ့ပါသည်။ဝဲကစားချိန်89မိနစ်မှာလည်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည်။ဝဲအပြီးမှာတော့အန်ကောင်းမန်ရဲ့နှခွန်ရုရှားစီးမအသင်းဟာလန်ပန် FC အသင်းကိုနှစ်ဂိုးကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးအမှတ်ပေးစရာရဲ့အဆင့်နှစ်နေရာအထိရောက်ရှိလာခဲ့ပြီးပဲဖြစ်ပါသည်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။